ကောင်းကင်ဘုံသည်မတရားသဖြင့်မျက်နှာလိုက်တတ်သည်ဟုလူတို့ကပြောလေရှိကြသည်တချို့မှာမွေးဖွားလာကြတဲ့ကရွှေစွန်းကိုက်ကပါရမီထူးချွန်သူမှဖြစ်လာကြပြီးတချို့မှာမူဘဝတစ်ခုလုံးရုန်းကန်နေရတော့လေဖုံမုံပမာတန်ဖိုးမဲ့နေတတ်သည်မင်းသူသည်ထိုကဲ့သို့သောဖုံမုံဘဝမှလာသူဖြစ်သည်လွန်ခဲ့သော10နှစ်ခန့်ကကောင်းကင်သားခိုင်း၏အပြင်စည်းတစ်ဖက်သူဖြစ်သူဝင်ရောက်ခဲ့တော်လေသူ၏ဝိညာဉ်အကြော်များမှာကျိုးပဲ့နေသဖြင့်မိသည့်ကျင့်စဉ်ကိုများကျင့်ကြံ၍မရခဲ့ပေပင်ထိုနေ့ကမိုးသေးထန်စွာရွာသွင်းနေသောညတညတွင်ဂိုင်း၏ထိပ်သီးပါရမီရှင်လင်းဆောင်ကမင်းသူ၏တဦးသေးသောညီမလေးအားသူ၏ကျင့်စဉ်အတွက်ရပ်ပုစော်ရန်အသင်းအထက်မှခေါ်ဆောင်သွားခဲ့ပြီးမင်းသူသည်တားဆီးရန်ကြိုးစားခဲ့တော်လေလင်းဆောင်၏ခြေတစ်ချက်စာအားကိုပင်မခံနိုင်ပဲ၆ကန်းပါအောက်သို့ကန်ချခြင်းခံခဲ့ရသည်တေလူမြော်ပါဖြစ်နေသောမင်းသူ၏သွေးများသည်6အောက်ခြေရှိရှေးဟောင်းကြောက်တိုင်တစ်ခုပေါ်သို့စီးကျသွားခြင်းတွင်ကဘာမြေကိုတုံးလုပ်စေမိအတန်နက်ကြီးတစ်ခုသူ၏အသီးစိတ်ထဲ၌ပဲ့တင်ထက်သွားခဲ့သည်ဖောက်ပြန်သည့်စနစ် glitch system စကျင်နေပြီပြစ်မှတ်၏ပါရမီကိုလူယူရန်အဆင်သင့်ချပါပြီမင်းသူသည်တေမင်း၏လက်တွဲမှပြန်လဲနိုးထခြင်းတွင်သူ၏ရှေ့၌အနီရောင်ကွန်ပျူတာစခရင်နှင့်တူသောအလင်းတန်းတစ်ခုကိုတွေးလိုက်ရသည်ထိုစနစ်သည်ကဘာဦးအချင်းကားကလေးကရှိခဲ့သောစัจ java လာ၏မာရွေးမှုတစ်ခုဖြစ်ပြီး၎င်း၏အစွမ်းမှာအခြားသူများနှစ်ပေါင်းများစွာစ조사အားထုတ်ခဲ့ရသောပါရမီအစွမ်းနှင့်ကံကြမ္မာများကိုလူယူနိုင်ခြင်းပင်ဖြစ်သည်သူပထမဆုံးလူယူခဲ့သည်မှာသူ့ကိုတက်ရန်လာသောတောရိုင်းသားရဲတကောင်၏အများနှုံးဖြစ်သည်ထိုအချိန်မှဆက်၍မင်းသူ၏ဘဝသည်လုံးဝပြောင်းလဲသွားခဲ့သည်သူသည်လူသူမနီးသောတောင်တန်းများတွင်ပုံအောင်ရင်ဂိုင်းငယ်များမှလာသည်များသောကျဉ်ကြံသူများကိုချောင်းမြောင်းတိုက်ခဲ့ကသူတို့၏ပါရမီများကိုတစ်ခုပြီးတစ်ခုလူယူခဲ့သည်သူတပါးတို့ကပါရမီရှင်ဟုသတ်မှတ်ထားသောသူများမှာမင်းသူနှင့်တွေ့ပြီးနောက်တွင်တာမန်လူများအဖြစ်သို့ရုတ်ကြသွားကြပြီးမင်းသူမှမူမီးလန်ခန္ဓာလေပြင်းခြေလန်းနှင့်ဓာအသည့်စသည့်မတူညီသောပါရမီပေါင်းစုံပေါင်းစည်းထားသည့်ထူးဆန်းသောတဝါကြီးတစ်ကောင်တည်းသို့အားကောင်းလာခဲ့သည်၃နှစ်ကြာပြီးနောက်မင်းသူသည်ကောင်းကင်သားကွိုင်းသို့လူစိမ့်တယောအဖြစ်ပြန်လည်ရောက်ရှိလာခဲ့သည်သူ၏ရုပ်ရည်မှာပြောင်းလဲသွားတော့လေသူ၏ရင်ထဲမှာကလေးစားချီလို့စိတ်မှမူပိုဒီပင်ပြင်းထန်လာခဲ့သည်ထိုအချိန်တွင်လင်းရှောင်မှာခိုင်းဤဆက်ခံသူအဖြစ်သတ်မှတ်ခံထားရပြီးနတ်ဖျားအစဉ်ပါရမီရှင်တို့ကြော်ကြားနေခြင်းဖြစ်သည်မင်းသူသည်ခိုင်းတွဲပလိုက်ပွဲတစ်ခုတွင်ပါဝင်ခဲ့ပြီးသူ၏ရှေ့မောက်သို့ရောက်လာသမျှသောပြိုင်ဘက်များကိုတစ်ချက်တည်းနဲ့အလဲထိုးခဲ့သည်သူသည်ပြိုင်ဘက်များကိုထပ်ဖြတ်ခြင်းထက်သူတို့၏ဘဝအတွက်အရေးပါဆုံးသောပါရမီများကိုစနစ်ကိုအသုံးပြု၍လူယူလိုက်ခြင်းကဘူ၏အရာသာရှိကြောင်းနားလည်လာခဲ့သည်အနိုင်ရရှိပြီးနောက်ကြံရစ်ခဲ့သောပြိုင်ဘက်များ၏မျက်လုံးထဲမှမျောလင့်ချက်ကင်းမဲ့နေသောအကြီးများသည်မင်းသူအတွက်အားစီးတစ်ခုဖြစ်နေခဲ့သည်ဇလန်၏အထွတ်ထိပ်သို့ရောက်ရှိလာခြင်းမှာလင်းရှောင်နှင့်မင်းသူတို့ထိတ်တိုက်တွေ့ဆုံခြင်းဖြစ်သည်လင်းရှောင်သည်သူ၏ရွှေရောင်နဂါးဝိညာဉ်ကိုထုတ်ဖော်ကမင်းသူအားတပ်ဖြတ်ရန်ကြိုးစားခဲ့သည်သို့သောမင်းသူကလောင်ပြုံးတစ်ချက်ပြုံးလိုက်သည်သူ၏ဖောက်ပြန်သည့်စနစ်ကိုအမြင့်ဆုံးအဆင့်သို့မြင့်တင်လိုက်သည်ပါရမီရှင်ဆိုတာငါးကွက်သောအာဟာရပဲဟုသူကတိုတိုလေးရေရွတ်လိုက်သည်ထိုခဏ၌လင်းရှောင်၏ကိုယ်ထဲမှရွှေရောင်အလင်းတန်းများသည်မင်းသူ၏လက်ဖွာထဲသို့စီးဝင်သွားပြီးလင်းရှောင်မှလေးဖြတ်ထားသူတအိုးကဲ့သို့မီးပင်ပေါ်သို့ခွေးရိုင်ကျသွားခဲ့သည်တကွိုင်အောင်မှတုံးလိုခြောက်ချသွားကြသည်သူတို့ကိုးကွယ်ထားသောပါရမီရှင်မှာယခုအခါအမိုက်တစ်ခုကဲ့သို့ဖြစ်သွားခဲ့ပြီးမင်းသူသည်သူ၏ညီမလေးကိုရပ်ဖူးစော်ခဲ့သောနေရာသို့လင်းရှောင်ကတရွတ်တိုက်ဆွဲခေါ်သွားပြီးတစီစီအပိုင်းပိုင်းဖြတ်ထားကလက်စားချီမှုကိုအဆုံးသတ်ခဲ့သည်သို့သောမင်းသူ၏လောဘသည်ထူးမြတ်နေမရပ်တန့်ခဲ့ပေသူသည်လူသားများ၏ပါရမီကိုလူယူရသည်ကိုအားမရတော့ပေဤကဘာကိုအုပ်စိုးနေသောနတ်ဖျားများ၏အစွမ်းကိုမျက်စိကျလာခဲ့သည်ကဘာအကြီးဆုံးကျင့်ကြံသူများမဟာမိတ်အဖွဲ့ကမင်းသူကိုမိစ္ဆာဟုသတ်မှတ်ကတကဘာလုံးအတိုင်းအတာဖြင့်လိုက်လံဖန်ဆီးခဲ့ကြခဲ့သည်မင်းသူသည်တယောက်ထဲနှင့်တလောကလုံးကိုရင်ဆိုင်ခဲ့သည်သူသည်လိုက်ဖမ်းသူများ၏အစွမ်းကိုပြန်လည်အသုံးချကသူတို့ကိုပင်တပ်ဖြတ်ခဲ့သည်သူသွားလျာရာတွင်ပါရမီရှင်များ၏အလောင်းများမှာတောင်းပုံရပုံထူးနေခဲ့သည်သူ၏ဖောက်ပြန်သည့်စနစ်မှလည်းလူယူမှုပေါင်းများစွာကြောင့်အမှားအယွင်းများ glitch errors တက်လာပြီးမင်းသူ၏ခန္ဓာကိုယ်မှာလူသားပုံသဏ္ဍာန်မဟုတ်တော့ဘဲအနက်ရောင်ဝိညာဉ်စွမ်းအင်များစူးစီးနေသောအကြောင်းတစ်ခုကဲ့သို့ဖြစ်လာခဲ့သည်နောက်ဆုံးတွင်မင်းသူသည်ကောင်းကင်ဘုံတစ်ခါရှေ့သို့ရောက်ရှိသွားခဲ့သည်ထိုနေရာတွင်ဤကဘာမြေကိုဖန်ဆင်းခဲ့သောကောင်းကင်ဘုံအရှင်သခင်
heavenly sovereign နဲ့ရင်ဆိုင်ခဲ့ရသည်အရှင်သခင်သည်မင်းသူအားဖြစ်စည်းရန်ကြိုးစားခဲ့တော်လဲမင်းသူ၏စနစ်သည်ကဘာဦးအမားယွင်ဖြစ်သခင်ကောင်းကင်ဘုံ၏စီးမြင်များ laws of heaven ကသူ့အပေါ်တက်ရောက်မှုမရှိခဲ့ပေမင်းကငါ့ကိုအဖြစ်သားလို့ခေါ်တယ်ဒါပေမဲ့မင်းကလူတွေကိုပါရမီခွဲခြားပြီးဖန်ဆင်းကြတဲ့ကမင်းကိုယ်တိုင်ကအမားပဲဟုမင်းသူကအော်ဟစ်လိုက်သည်သူသည်သူ၏အသက်ဝိညာဉ်ကိုလောင်းကြေးထပ်ကာစနစ်၏နောက်ဆုံးဆွမ်းဆောင်ရည်ဖြစ်သောနတ်ဖွေရလူယူခြင်းကိုအသုံးပြုလိုက်သည် သူအခိုက်အတန့်တွင်ကောင်းကင်ယံတစ်ခုလုံးပလားကျသွားတဲ့ကဲ့သို့ထွတ်သွားပြီးကောင်းကင်ဘုံအရှင်သခင်၏ထာဝရအသက်နှင့်တန်ခိုးတော်များသည်မင်းသူ၏ခန္ဓာကိုယ်ထဲသို့အတင်းအတန်းမှစီးဝင်သွားခဲ့သည်မင်းသူသည်နာကျင်မှုကြောင့်အော်ဟစ်နေတော်လဲသူ၏ခန္ဓာကိုယ်မှရွှေရောင်နှင့်အနက်ရောင်ရောရဲနေသောနတ်ဘုရားအစဉ်သို့တက်လန်းသွားခဲ့သည်သူသည်လူသားဘဝမှလွတ်မြောက်ကဤဆက်ထဝလာ၏အရှင်သခင်အသေးထလာခဲ့သည်သို့သောသူရရှိလိုက်သောအောင်မြင်မှုမှာအထီးချမ်းချင်းနှင့်ပြည့်နှံ့နေသည်သူလူယူခဲ့သောပါရမီများသူတက်ဖြတ်ခဲ့သောသူများကြောင့်ဤကဘာတွင်သူနှင့်ချင်းနိုင်သောသူစကားပြောနိုင်သောသူတဦးမျှမကြံတော့ပေဆက်သိန်းတွင်မိန်သူသည်ကောင်းကင်ဘုံ၏ဗလင်ထန်၌ထိုင်နေရင်သူဖြစ်စည်းခဲ့သောကဘာကြီးကိုငုံကြည့်နေမိသည်သူသည်အစွမ်းထက်ဆုံးသောနတ်ဝီယောခစ်လာခဲ့တော်လဲသူ၏နှလုံးသားမှမူစနစ်၏လူယူမှုများကြောင့်ဗလာနှစ်ထီဖြစ်နေခဲ့ပြီသူသည်စကြဝဠာ၏စီးမြင့်များကိုပြန်လဲပြင်ဆင်ရန်ဆုံးဖြတ်လိုက်သည်ပါရမီဆိုသည်မှာမွေးရပါမဟုတ်ပဲကိုစားသူတိုင်ရရှိနိုင်သောအရာအဖြစ်သူပြောင်းလဲပစ်ခဲ့သည်သူ၏ဖောက်ပြန်သည့်စနစ်မှာလည်းနတ်ဗျာအဆင့်သို့ရောက်ပြီးနောက်တွင်အလိုအလျောက်ပျက်စီးသွားခဲ့သည်မင်းသူသည်သူ၏တန်ခိုးများကိုစကြဝဠာထဲသို့ပြန်လဲဖြန့်ချက်ပေးလိုက်ပြီးသူကိုယ်တိုင်မှမူဝိညာဉ်အဖြစ်သာကြံရစ်ကထာဝရငြိမ်းချမ်းမှုကိုရှာဖွေရန်ပျောက်ကွယ်သွားခဲ့သည်ဤဒီမှာပါရမီရှင်များ၏အစွမ်းကိုလူယူကနတ်ဗျာဖြစ်လာခဲ့သောဖောက်ပြန်သည့်စနစ်ပိုင်ရှိ၏ဇလန်းပင်ဖြစ်တော်သည်ဘဝ၏အနှိမ့်ဆုံးမှအမြင့်ဆုံးသို့တက်လှမ်းနိုင်ခဲ့တော်လဲနောက်ဆုံးတွင်သူရွေးချယ်ခဲ့သည်မှာအားလုံးအသက်တန်းတူညီမျှသောကဘာတစ်ခုကိုဖန်တီးပေးခြင်းသာဖြစ်ခဲ့ပေသည်